ချို့လူတွေကစားတတ်တယ်အကြအမြင်ဘုဟုတုတအလွန်များတယ်အဲ့လိုဘဟုတုတများတဲ့အတွက်ကြောင့်မန်ဝင်ကြတယ်ပေါ့နော်သူတော်ကောင်းတွေကိုပြင်မမိတယ်ကိုအထင်ရောက်တယ်မန်ဝင်ရင်ဟိုဘက်မှာဆက်ပြီးတော့မှားတရားတွေကတတိတန်းကြီးပဲဟုတ်လားအဲ့လိုမန်ဝင်ပြီးတော့မှားကြပြီဟဲ့ဆိုရင်ဘာနဲ့တူလဲဆိုရင်တဲ့မိမတယောက်အစင်းလှလို့ပြည့်တစားမှဖြစ်ရတာနဲ့တူလေတယ်ဟောပြည့်တစားမှဖြစ်ရအောင်လှတာဆိုရင်တော့အဲ့ဒီလှတာမလှတာမှတော်သေးတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဘလောက်ကောင်းတဲ့ဥပမာလဲစဉ်းစားကြည့်နော်မိမတယောက်လှတယ်လှလွန်းမှုပါဖြစ်သွားတယ်ပြည့်တစားမှဖြစ်သွားတယ်ပြည့်တစားမှဖြစ်မှဆိုရင်တော့ဇာတဲ့ဇာမလှတာတော်သေးတယ်လို့ပြောတာဒါတုတ္တနဲ့ပတ်သက်ပြီးဆိုတော့ရဲ့အဲ့လိုဥပမာပေးတယ်ဟောတချို့ပညာတတ်တယ်အတိကြီးတယ်ဒါပေမဲ့အဲ့ဒီပညာကြောင့်ကိုပဲမန်ကတက်လာတယ်အဲ့ဒါကြတော့ဘာနဲ့တူလဲဆိုရင်တဲ့လူတယောက်အတ္တတို့မြင်ကြီးရတယ်မြင်းပြန်လိုဟာမျိုးပေါ့အလွန်ကောင်းတဲ့မြင်းအာဇာနည်မြင်းပေါ့အဲ့ဒီမြင်းကြီးလဲရရောတက်စီတယ်မကျွမ်းတဲ့အခါကျတော့မြင်းစည်းကမကျွမ်းတဲ့အခါကျတော့မြင်းဘောကလိမ့်ကြပြီးတော့ပေါင်ကျိုးရောပေါင်ကျိုးမှမြင့်ရင်တော့ဒီမြင်းကမရတာတော်သေးတယ်ပေါ့မန်တက်ရမှမြင့်ရင်တော့ဒီပညာမတတ်တာတော်သေးတယ်လို့ပြောတယ်။ဘယ်လောက်ကောင်းတော့မန်တက်မဲ့တက်တဲ့မန်တက်ဖို့အတွက်တက်ရတဲ့ပညာဆိုရင်မတတ်တာတော်သေးတယ်။ဆိုလိုတာကပညာတက်ရတာနဲ့မကာမိမန်ဖြစ်ရတာကိုယ်ပိုးပြီးတော့နာတယ်ထိကြိုက်တယ်လို့ပြောတာ။သဘောပေါက်ရဲ့လား။နောက်ဘုံဘုံတို့တက်ကာရတယ်။ကိုမအစွမ်းစားရှိလို့ပူဇော်ကြတယ်လေးစားကြတယ်။ဘုန်းကြီးလောကဆိုရင်ကြီးညိုကြတယ်။နာမည်ကြီးတယ်အစရှိတဲ့ဖြစ်ပေါ့နော်။အဲ့လိုဖြစ်လာပြီဆိုရင်အဲ့လိုဖြစ်လို့မို့မန်တက်လာပြီဟေ့ဆိုရင်ဘာနဲ့တူတော့လဲကျူပင်ကျူသီးသီးတယ်လို့ဝါပင်ဝါသီးသီးတယ်လို့ငပြောပင်ငပြောသီးသီးတယ်လို့ဒီသီးလာတဲ့အသီးဟာအပင်ကိုတတ်ဟုတ်လားအဲ့လိုပဲလာဘတက္ကာရတွေများလို့မန်တက်လာပြီဆိုလို့ရှိရင်ဒီလာဘတက္ကာရမရတာကောင်းသေးတယ်တက်ရတဲ့မန်ဖြစ်လို့နော်အကျိုးမဲ့သွားတယ်ကြာအကျိုးမဲ့သွားတာတွေကရတဲ့လာဘတက္ကာရနဲ့မကာမိဘူးပေါ့ဒါကြောင့်မလို့တချို့ပြောရတာရှိတယ်ဒီလက်ပူဇော်တက္ကာရတွေရလို့သူတော်ကောင်းအလုပ်ကိုမလုပ်နိုင်တော့ဘူးဆုတ်ယုတ်သွားပြီဆိုရင်အဝင်ပစိန်ထွက်တာပဲလို့အဲ့လိုပြောရတာရှိဒါဘုန်းတို့ဘုန်းကြီးလောကမှာတတိထားစရာအဆုံးအမတွေပေါ့နော်ဒါကြောင့်ဓမ္မနာနဲ့ပတ်သက်ပြီးတော့ဖြူချင်းစတော်ဘုရားကြီးရဲ့နော်ပြောတဲ့လွန်းတဲ့စကားလေးတွေအကြောင်းပြောပြတာဟုတ်လားပညာတက်လို့မှန်ဖြစ်တယ်ဆိုရင်ဘာလို့မြင်းရလို့မြင်းမောကလိမ့်ကြလို့ပေါင်ကျိုးရတာနဲ့တူတယ်လို့ပြောနော်ဒါမှမဟုတ်အလွန်ကောင်းတဲ့ဒီဩဝါဒတွေကိုဘုံဘုံတို့မှတ်သားသင့်တယ်ပေါ့ဟုတ်လားဒီမမာနကိုနှိမ့်ချခြင်းဟာသူတော်ကောင်းတို့ရဲ့လမ်းစဉ်ဆိုတာလေးကိုဆက်ပြောရတယ်ဟုတ်လားမမာနကိုနှိမ့်ချတယ်ဆိုတာဘုသူရဲ့လမ်းစဉ်သူတော်ကောင်းတို့ရဲ့လမ်းစဉ်ဖျားဆရှိတဲ့သူတော်ကောင်းကြီးတို့ရဲ့လမ်းစဉ်ဟုတ်လားသူတော်ကောင်းဖြစ်လေလေမန်ကိုနှိမ့်ချနိုင်လေလေပဲဒါကြောင့်မလို့ဘုံဘုံတို့သဗ္ဗုရိတသုတ်တံဆိုတာရှိတယ်ဥပရိပါဏာတပါဠိတော်ထဲမှာဘုံဘုံတို့ဟောဘူးတာရှိပါတယ်သူတော်ကောင်းတို့ရဲ့စိတ်နေသဘောထားသူယုံမာတို့ရဲ့စိတ်နေသဘောထားတနည်းအားဖြင့်သူတော်ကောင်းတရားသူယုံမာတရားမြတ်စွာဘုရားခွဲပြီးဟောတာအနည်းချုပ်လေးပြောရလို့ရှိရင်ကိုယ်မှာဘလို့ကောင်းမွန်တာတွေကြီးမြတ်တာတွေအစဉ်ပြေတာတွေဘာတွေပဲရှိနေဘာကြီးပဲဖြစ်နေအဲ့ဒီကောင်းတာတွေမြင့်မြတ်တာတွေအဲ့ဒါတွေဖြစ်တဲ့အတွက်ကြောင့်ကိုမြင့်တင်မယ်သူများကိုနှိမ့်ချမယ်ဆိုရင်အဲ့ဒါသူယုံမှတရားလို့အဲ့လိုဟောကိုမှဘာပဲဖြစ်နေဘာပဲရှိနေဘလို့ကြီးပဲကိုရဲ့အခြေအနေကမြင့်မားလို့နေအဲ့ဒီမြင့်မားခြင်းအကြောင်းကြောင့်ဟာဒါတွေမြင့်မားလို့လောဘဒေါသမောဟကုန်တာမဟုတ်ဘူးသူတော်အောင်တရားကိုနီးမှလမ်းမှကျင့်မှလောဘဒေါသကုန်တာဒါကြောင့်ဒါတွေမြင့်မားတဲ့အတွက်ကြောင့်ကိုမြင့်တင်စရာအကြောင်းမရှိဘူးသူများကိုနှိမ့်ချစရာအကြောင်းမရှိဘူးလို့မှန်ကန်မြင်ပြီးတော့ကိုဘလို့ပဲဖြစ်နေသူများကိုမနှိမ့်ချဘူးကိုမမြင့်တင်ဘူးဆိုရင်အဲ့ဒါသူတော်ကောင်းစိတ်တက်လို့ဟောတယ်သဗ္ဗုရိတသုတ်တံရဲ့အနှစ်ချုပ်လေးကိုပြောပြတာနော်ဆိုကြပါစို့ဥပမာတတိဘောကနေယဟန်ပြုလာတဲ့ယဟန်တစ်ပါးပစ္စည်းပေါ်တဲ့အမျိုးကနေယဟန်ပြုလာလို့ဟာသူများကိုနှိမ့်ချမယ်ကိုမြင့်တင်မယ်ဒါသူယုံမှတရားပဲတဲ့သူတော်ကောင်းတရားဆိုတာဘယ်လိုလဲပစ္စည်းပေါ်လို့လောဘဒေါသမောဟကုန်တာမဟုတ်မှန်ကန်ကျင့်သုံးနိုင်မှလောဘဒေါသမောဟကုန်နေတာဒါကြောင့်ပစ္စည်းပေါ်ခြင်းကြောင့်ကိုနှိမ့်ချစရာကိုမြင့်တင်စရာအကြောင်းမရှိဘူးသူများကိုနှိမ့်ချစရာအကြောင်းမရှိဘူးလို့နားလည်ပြီးတော့ပစ္စည်းဥစ္စာပေါ်များခြင်းတည်းဟူသောအကြောင်းကြောင့်ကိုမမြင့်တင်ဘူးသူများကိုမနှိမ့်ချဘူးအဲ့ဒါသူတော်ကောင်းတရား
အဲ့ဒါဘယ်အထိမြတ်စွာဘုရားဟောတော့ဆိုတော့ယဟန်တွေကိုဟောတာနော်စာတတ်တယ်ဝီနီးဆောင်တယ်ဒူတင်ဆောင်တယ်နောက်ဆုံးဇံရတယ်ဟောဇံရလို့ကိုမြင့်တင်တယ်သူများကိုနှိမ့်ချမဆိုလဲအဲ့ဒီဇံရပုဂ္ဂိုလ်ကြီးမှာအဲ့ဒါသူယုံမှစိတ်တက်ဖြစ်နေတယ်လို့ပြောရတယ်စဉ်းစားနော်ဇံရချင်းဒီဟူသောအကြောင်းကြောင့်ကိုမမြင့်တင်ဘူးသူများကိုမနှိမ့်ချဘူးဆိုရင်အဲ့ဒါပါတော့သူတော်အောင်စိတ်တက်တယ်အလောက်ထိမြတ်စွာဘုရားဟောထားတာဒါပါလေဆိုတော့မာနကိုမြတ်စွာဘုရားဘလောက်ယွန်ရှာဆက်ဆုပ်တယ်လဲဆိုတာကိုပြောထားတာဒါကြောင့်သူတော်ကောင်းတရားကိုသိလေယိုကျိုးတဲ့စိတ်ရှိလေပဲယိုကျိုးတဲ့စိတ်ရှိပြီဟေးဆိုရင်ကိုယ့်ရဲ့ပြောတာဆိုတာကိုယ့်ရဲ့အတန်နော်ဝစီကံအမှုအရာလို့ဘုံဘွားတင်စားပြောရင်ဟုတ်လားဒါလည်းပဲနှစ်လိုပဲဖြစ်နေမှာပဲကာယကံအမှုအရာလည်းဘယ်လိုဖြစ်နေမလဲနှစ်လိုပဲဖြစ်နေမှာပဲခုဘုံဘုံတို့ပြောတာဆိုတာကြီးဟာအဆင်မပြေပါဘူးစိတ်တိုင်းမကြပါဘူးနော်နေတာထိုင်တာကြီးကလည်းပဲအဆင်မပြေပါဘူးစိတ်တိုင်းမကြပါဘူးဆိုတာများသောအားဖြင့်မန်အခန်းလေးကိုအခြေခံပြီးတော့မပြောနေကြလို့နေကြလို့ကာယကံမှုဝစီကံမှုတွေကတောက်မကျိုးတာပေါ့ဟုတ်လားတောက်မကျိုးဘူးဆိုတာအဲ့ဒါပဲအဓိကဟုတ်လားဒါကြောင့်သူတော်ကောင်းစိတ်ဓာတ်မှာအခြေခံပါတော့ကိုမမြင့်တင်ဖို့သူများကိုမနှိမ့်ချဖို့ဆိုတဲ့မမနာကင်းဖို့ဟာအလွန်အရေးပါတယ်လို့ဒါကိုနားလည်ရမယ်ဒါကြောင့်ဘုရားပြည့်ရင်ဉာဏ်ပညာအကြီးဆုံးလို့ဘုရားဘာသာဝင်တိုင်းသိထားတယ်ရှင်သာရိပုတ္တရာမမနာနှိမ့်ချတဲ့နေရာမှာစံပြရတယ်ပေါ့နော်တခါမဲ့အရှင်မြတ်ကြီးကသင်္ကန်းကင်တာအောက်ကမညီဘူးဖြစ်နေတယ်အစွန်းလေးထွက်တောင်တန်းလေးလိုဖြစ်နေတယ်အဲ့ဒါကိုရင်ပေါ့စာလေးကလာပြီးတော့ပြောတယ်လေအရှင်ဘုရားသင်္ကန်းကြီးလည်းမညီပါဘူးပေါ့အဲ့ဒါနဲ့တနေရာမှာသွားပြီးတော့ညီလေးသွားဝတ်တယ်တဲ့ရှင်သာရိပုတ္တရာကအဲ့လိုသွားဝတ်ပြီးတော့အဲ့ဒီကိုရင်လေးရှိတဲ့နေရာလာပြီးတော့ကိုရင်လေးညီပြီလားကြည့်ပါအောင်လို့ပြောတယ်ကဲဘလောက်မျက်နှိုးစရာကောင်းတော့ဟုတ်လားဒါရှင်သာရိပုတ္တရာရဲ့နိဝါဒကုံပေါ့အများကြီးပဲပြောရင်သူဟာမကုံနိုင်ဘူးပြီးတော့ရှင်ရာဟုလာရဲ့နိဝါဒကုံကိုလည်းရေးကြတာပဲများတယ်ရှင်ရာဟုလာဆိုရင်မန်ကြီးမယ်ဆိုရင်ကြီးစရာကောင်းမြတ်စွာဘုရားရဲ့သားတော်ဟုတ်လားလူဖြစ်နေမယ်ဆိုရင်စัจ java လေးမင်းဖြစ်နိုင်တဲ့ဘုံကံရှိတဲ့ပုဂ္ဂိုလ်ရုပ်ရည်မှလည်းပြောစရာမရှိပဝန်းကျင်အတိုင်းဝိုင်းဘာမှပြောစရာမလိုလောက်ပြည့်စုံတဲ့ပုဂ္ဂိုလ်ဒါပေမဲ့မန်အလွန်နှိမ့်ချတယ်တဲ့တချို့ကဆိုလို့ရှိရင်သူ့ကိုစမ်းတောင်စမ်းကြတယ်တဲ့အလွန်မန်နှိမ့်ချတာဟုတ်ရလားဆိုတာသိအောင်စမ်းတာတဲ့ကြောက်စရာကြီးလက်ရှင်ရဟုလာဒီလမ်းသွားပဲဆိုသူလာခင်ရစပြီးတော့တမျက်စီးတို့အမိုက်တောင်းတို့ပြစ်ထားတယ်အဲ့ဒါသူအိမ်နာရောက်လာပြီဆိုဟေးဒီအမိုက်တောင်းတို့တမျက်စီးကဘယ်သူပြစ်ထားလဲမသိဘူးသောတော့ရာဟုလာဖြတ်သွားတာမြင်လိုက်တာပဲမကြားနိုးနာလေးပြောတာပေါ့နော်အဲ့ဒါကို तू ကဟာတပြည့်တော့ပြစ်မထားပါဘူးလို့မဖြေရှင်းဘူးတဲ့အဲ့ဒီဥစ္စာကိုထကောက်တောင်းနေရသွားထားတယ်တမျက်စီးနေရသွားထားတတ်တာပဲဘာမှတော့ပြောမသွားဘူးကဲဒါမာနကိုနှိမ့်ချထားတာနော်အဲ့ဒါ तू ရဟန္တာမဖြစ်သေးဘူးအဲ့ဒီအချိန်မှာရဟန္တာဖြစ်လို့မာနမရှိလို့နှိမ့်ချနေတာမဟုတ်လားမြတ်စွာဘုရားကဝိနည်းသိက္ခာပုပညာထားတာရှိတယ်နော်လူတွေရှင်သာမဏေတွေဟာယဟန်နေနဲ့2ည3ညအပြင်တမိုးတရံထဲမှာအတူတူမအိပ်ကောင်းဘူးစာပညာတုံးကတော့2ည3ညဆိုတဲ့အနုပညာချက်မပါဘူးမအိပ်ရဘူးပေါ့နော်အဲ့ဒါလည်းပြည့်ညက်ပြီးတော့ရှင်ရဟုလာနဲ့ဘယ်သူမှသွားယဟန်နေနဲ့အတူတူကတကြောင်ထဲမှာအိပ်မရတော့ကျောင်းကအိပ်ဆရာနေရမရှိဘူးအဲ့ဒါဘာလို့တုံးဆိုရှင်ရဟုလာမြတ်စွာဘုရားရဲ့ဝိသကုရီအိမ်သာပေါ့နော်အဲ့ဒီအိမ်သာထဲဝင်အိပ်နေတယ်တဲ့မနဲ့လင်းလို့မြတ်စွာဘုရားအိမ်သာတက်မလို့ကုရီတက်မလို့လာတော့မှချောင်းဟန်းတော့ထဲထဲချောင်းဟဲ့ဘယ်သူတုံးဆိုတော့တပည့်တော်ပါဘုရားဘာဖြစ်လို့တော့ကိုရင်နေနဲ့ဦးစင်းနေနဲ့အတူတူမအိပ်ရဘူးဆိုတဲ့သိက္ခာပုဒ်ကြောင့်မလို့အိပ်ဆရာနေရမရှိလို့ဒီပေါ်တက်အိပ်တာပါတကယ်ဆိုလို့ရှိရင်သူ့ရဲ့ဥပိ္ပဇေဆရာတွေနော်သူ့ရဲ့နော်ကမောဇာဘယ်လိုတော့သူ့ကိုခေါင်းရိပ်ပေးတဲ့ဆရာတွေနေသေးဆရာတွေရှိတယ်အဲ့ဒါတွေကတကယ်တမ်းကရှင်အာနန္ဒာတို့ရှင်သာရိပုတ္တရာတို့တကယ်ပုဂ္ဂိုလ်ကြီးတွေသူသွားပြီးတော့အပူကတ်မယ်ဆိုကတ်လို့ရတာပဲဘာမှမပြောဘူးဖြစ်တယ်လို့လေးပဲနေလိုက်တာဒါပါတော့လို့မေမာနကင်းတဲ့သဘောလို့နားလေရဟုတ်လားဒါကြောင့်မာနကိုနှိမ့်ချတယ်ဆိုတာဘုရားအစရှိတဲ့သူတော်ကောင်းကြီးတွေရဲ့လမ်းစဉ်လို့ဒီလိုမျိုးနားလေရနော်အဲ့လိုဆိုရင်ဘုန်းဘုန်းတို့ဗာဆက်ပြောမလို့ဒီမာနကိုဘုန်းဘုန်းတို့ဘလို့နှိမ်မလဲဒီတက်နေတဲ့မန်ကိုဘလို့ချိုးမလဲသူများကမန်နေရှိတယ်ဗျငါတော့မန်မရှိပါဘူးလို့မြင်မထင်နေနဲ့နော်အဲ့ဒါဆိုရင်စာရဲကောစာလွဲတော့မှာဟုတ်လားပြောခဲ့ပြီပဲနော်အခြေအနေမျိုးတိုင်းမှာမန်ဆိုတာရှိနိုင်ကြည့်ဘုံဘုံတို့ကကိုကသူများတဲ့အမြဲတာနေတာမဟုတ်ဒါတိတာကျင်တဲ့လူအတွက်တော့ကိုကတာရင်တာနေ